fan ni aro mama mama yeddi pe ja ba le ko so ni le a song ma ja le lu mi pyo ja le mi ta su lu myo bae le a ro chaung mo bae fan ni u le chit de ba lo so lo po sku tin lai so aok ma ho အားပေးရဆိုတာတက်စားရင်တားလေးဘာလေးကယူဆိုင်ပါဘာလေးကယူဆိုင်ပါအဲ့လိုကိုယ်ဆုံးမကြတော့ဘာချစ်စရာလဲရန်ပီတီဖြစ်ပါတယ်ဘူးမချစ်တဲ့လောကမှာကိုမဝအတိတ်ပဲမဲ့ဥပိ္ပခာတွေတိတ်များဆုမโอเคအားလုံးပဲမင်္ဂလာပါ baseball နဲ့ကြိုဆိုလိုက်ပါခင်ဗျာဒီနေ့မှာတော့ပေါ့နော် anonymous ကဒီ interview ဖြေထားတဲ့ဟာလေးပေါ့နော်သူ fan တွေကိုဘယ်လောက်ချစ်တယ်ဘယ်လောက်ဒီ view site တွေပေါ့နော် fan တွေလည်းသူ့ဘယ်လောက် view site တွေဆိုရဲအကြောင်းလေးရယ်သူနောက်အခုတော့ပေါ့နော်သူဒီဒီအမှုပညာလှူရှားမှုတွေကနေပတ်စံရတဲ့ဟာတွေပေါ့နော်ဒီတချင်းဆိုတဲ့ဟာတွေဒီလိုမျိုးရှိုးပွဲတွေတွားတဲ့ဟာတွေပေါ့နော်ဖွင့်ပွဲတွေမှာအာဒီဖွင့်ပွဲတက်ပြီးတဲ့ဟာတွေပေါ့နော်အဲ့လိုပတ်စံနေနေသူအိမ်ဝယ်ဖို့ပေါ့နော် channel အိမ်နဲ့ဝယ်ဖို့စုနေပါတယ်ဆိုတော့အကြောင်းလေးပေါ့နော်ကျွန်တော်တို့တစ်ချက်လောက်နားထောင်ကြည့်အောင်ယူပေးနိုင်တယ်အော်တိုက်ခန်းဝယ်ထားလည်းမရှိပါဘူးကျွန်တော်အခုချိန်ကြီးကျွန်တော်ပြောခဲ့သလိုအရင် interview မှာပြောတာကျွန်တော်အများကြီးပြောတယ်ကျွန်တော်အခုချိန်အခြေခံလူလန်းစားပါပဲကျွန်တော်မချမ်းသာသေးဘူးကိုပိုင်အိမ်လည်းမရှိဘူးကိုပိုင်ဆိုင်လည်းမရှိဘူးကို့ဘက်ကိုခုလိုပွဲဆိုတယ်ကြော်ညာရိုက်တယ်ပတ်စံရတယ်အဲ့ဒါလေးနဲ့ပဲမိသားစုလို့ထောက်ပံ့တယ်တိရစ္ဆာန်မှတော့ကျွန်တော်နေပဲမဟုတ်ဘူးကျွန်တော်မကြောက်ဘူးပြီးတော့အဲ့လောက်လည်းအရေးရှိမရှိသေးပါဘူးအဲ့တော့ကြောင့်မို့ဟိုကတိရစ္ဆာန်ပိုင်းတော့ live ဖြစ်မယ်မထင်ဘူးဒီတိုင်းတရှင်းရေးပြီးတော့ပေါ်မှာဆက်ကြော်ညာပြီးလေလာအဲ့လားဒီလိုတိရစ္ဆာန်တာတော့ရားလောက်မထင်ပါဘူးလေဆိုရင်ရတယ်โอเคပါခင်ဗျโอเคပါကိုတောင်တဲ့တိရစ္ဆာန်တော့လည်းဘယ်လိုမှလည်းဆွဲရတဲ့ခါမှတော့ဘယ်လိုလဲဖြစ်တော့အရင်ကရွှေကန်စီကြောင်ညာဆိုလက်ဆွတ်ဆွတ်ပြီးလက်တွေတုပ်ရတဲ့အနုပညာကြီးကတော့ကျွန်တော်ဟိုကစုဆောင်ထားပါဘူးကျွန်တော်ကိုပိုင်အင်းလေးဝယ်နိုင်ဖို့ကိုပိုင်ချန်လေးဝယ်နိုင်ဖို့အတွက်ကျွန်တော်စုဆောင်ထားတယ်ကျွန်တော်လည်းအခုချိန်ကြီးအခြေခံလူရန်စားပဲပွဲလေးဆိုရတယ်ရတဲ့ဟာလို့ကျွန်တော်စုတယ်ဘန်ထဲမှာစုတယ်ပြီးစားပါတယ်အော်တိုက်ခန်းဝယ်ထားလည်းမရှိပါဘူးကျွန်တော်အခုချိန်ကြီးကျွန်တော်ပြောခဲ့သလိုပဲအရင် interview မှာပြောတယ်ကျွန်တော်အများကြီးပြောတယ်ကျွန်တော်အခုချိန်အခြေခံလူရန်စားပါပဲကျွန်တော်မချမ်းသာသေးဘူးဟိုကိုပိုင်အင်းလည်းမရှိဘူးကိုပိုင်ချန်လည်းမရှိဘူးကို့ဘက်ကိုခုလိုပွဲဆိုတယ်ကြော်ညာရိုက်တယ်ပတ်စံရတယ်အဲ့ဒါလေးနဲ့ပဲမိသားစုလို့ထောက်ပံ့နေသားသမီးကတော့မိဘကိုလိုလေသေးမရှိထားကြင်တာပဲကျွန်တော်ကတော့အဲ့ဒါတော့အတိုင်းစားမရှိပါဘူးကျွန်တော်ထားနိုင်တဲ့လောက်ကိုကျွန်တော်အတက်နိုင်တော့ကောင်းလို့ပါဆိုပြန်ပွဲကိုဝင်ပြိုင်နေတဲ့အချိန်မှာကျွန်တော်ကတရှင်းတဲ့ဘုတ်ကောက်ပြီးတော့လှုပ်လိုက်တယ်အဲ့ဒီအချိန်ကပေါက်သွားပါတယ်ခင်ဗျအဲ့ကြတော့မှအဲဘာပြောပြောဆိုပြန်ပွဲကဒါ respect အနေနဲ့ကျွန်တော်သွားပြိုင်တယ်ကျွန်တော်စားခဲ့တာကျွန်တော်ဆုံးအောင်ပြိုင်တယ်ပြီးတော့ကျွန်တော်လည်းကြိုက်တယ်လမ်းပြောင်းနေတဲ့အချိန်မှာဘယ်လမ်းကိုပဲရရအမိကတော့ဆွဲခံရမှာပဲမျက်ပင်လေးတပင်ပဲဖြစ်ဖြစ်ဆွဲခံရမှာပဲအဲ့တော့လမ်းစားတစ်ခုလို့ထင်လို့ပါလူတိုင်းကတယောက်နဲ့တယောက်နဲ့မတူဘူးသူ့သူ့အရေးရှင်နဲ့တူပဲတော်တာတွေချုံတာတွေမရှိဘူးတော်တာတွေမတော်တာတွေမရှိဘူးသူ့အရေးရှင်နဲ့တူပဲအဲ့လိုပဲတရှင်းဆိုရင်လည်းအတန်အမျိုးအစားတွေအများကြီးကွဲပြားတယ်ကိုထက်တော်ရဲ့လူတွေအများကြီးရှိရဲဆိုတာသိလားအော်ဖန်တွေကတော့မမမမရက်တည်ပေးကြပါတယ်ကိုစိုးနေလည်းအဆုံးမကြတယ်လူမျိုးပြောကြတယ်မိသားစုလူမျိုးပဲလေအဲ့တော့ကြောင့်မို့ပဲဖန်တွေကိုလည်းချစ်တယ်ဘာလို့လဲဆိုတော့အဲပို့စခုတင်လိုက်ဆိုအောက်မှာဟိုအားပေးရဆိုတာတက်စားရင်တားလေးဘာလေးယူဆိုင်ပါဘာလေးယူဆိုင်ပါအဲ့လိုကိုစုံမကြတော့ရန်ပီတီဖြစ်ပါတယ်ဘူးမချစ်တဲ့လောကမှာကိုမလေးမှာရှုပ်ပွဲဆိုတာလေဦးဖွင့်ပွဲဘုံဆိုင်ဖွင့်ပွဲသူ့မယူပေးနိုင်တဲ့အတော့ကြောင့်မို့ဟိုဟာဝမ်းနည်းစေချင်ပါဘူးဘာဖြစ်လို့ဆိုတော့စုဆိုတာကစုလေးတစ်ခုတက်တက်ပါပဲတကယ်တမ်းအောင်မြင်မှုရဖို့ပန်းနိုင်ရဖို့ဆိုတာကြီးကအားလုံးလက်ခံအောင်ကျွန်တော်ကစူးစမ်းပြရမှာရအောင်အားလုံးလက်ခံအောင်ဆက်စူးစမ်းဟုတ်ကဲ့ပါဟုတ်ဟိုအပိရခါလို့ပီတီရောဖြစ်တာပေါ့ဗျာဒီအမိသားစုလို့အချို့ကြောင့်အမိသားစုလို့နွေးထွေးနွေးနွေးထွေးထွေးဆက်ဆံရတယ်ဟိုအောက်ကနေလိုက်ဆိုပေးကြတယ်အာညီလေးအပိတယ်အဲ့လိုမျိုးပြောကြတော့နည်းနည်းတော့ဝမ်းသာတာပေါ့ဗျာအဲ့တော်တော်ရေဆော့ကြတယ်အချို့ဆိုအဲ့လေးပြန်ကြည့်တော့ဘယ်လိုကြည်နူးပါလဲကြည်နူးပါတယ်အရန်ကြည်နူးတယ်ကလေးလေးဟိုငငယ်လေးနေကိုတရှင်ရကြတယ်ဆိုတော့ကိုလည်းအားဖြစ်တာပေါ့ဗျာအားလုံးပဲဆက်လက်ပြီးဝင်ရံပေးကြပါဆက်လက်ပြီးဆုံးမပေးကြပါဆက်လက်ပြီးတော့ပြောဆိုပေးကြပါဝေဖန်ပေးကြပါအားလုံးကျေးဇူးတင်ပါတယ်ခင်ဗျာโอเคဒါလေးကတော့ anonymous ရဲ့ဒီနေ့မှာပြူသွားတဲ့ interview လေးပေါ့နော်ဒီဗီဒီယိုထဲမှာပြောထားတဲ့အတိုင်းပဲပေါ့နော် fan တွေစုံမတဲ့ဟာတွေကိုသူလက်ခံပါတယ်ပေါ့နော်အဲ့ဒီအတွက်လည်းသူအားရဖြစ်ပါတယ်ဆိုတဲ့အကြောင်းပေါ့နော်ဟုတ်ပြီမနေ့ကမှလေးပေါ့နော် anonymous က water pad တစ်ခုမှာပေါ့နော်သူဖြိုပြင်မဲ့ဟာတွေရှိတယ်အဲ့ဒီဗီဒီယိုတွေကိုလည်းကျွန်တော်ကတပြေးညီပေါ့နော်သူဒီ live တွေလွှင့်တဲ့အခါနဲ့တပြက် live stream ပြီးတဲ့တပြိုင်နက်ပေါ့နော်ဒီကျွန်တော်ရဲ့ channel မှာလည်းကျွန်တော်ပြန်လဲပြီးတော့တင်ပြီးတော့ပါမယ်လို့အဲ့တော့မနေ့ကမှလည်းလာရောက်ပြီးတော့ကြည့်ရှုပေးကြပါအောင်နော်ဒီနေ့ဗီဒီယိုတော့ဒီလောက်ပါပဲ Bye.